อ่าอดิก so, mm ็တော့บ่จ๋องอนุพญาชินโซก่าดาบ่เนาะอ๋อโซก่าဆိုတာอดิก็တော့ဟို official account เนี่ยบ่เนาะเอาละหลุดๆดาဆိုอดิก็ဖြစ်ดาดูโหลบอ่ะเช็งเนี่ยดีมอลัยเมียนมาจ๋องชูตติ้งกาเย่ຊິเอา4ရက်ละตวยเยดาตวยเยไอ้มาจ๋องย้ายเนี่ยเฉင်ဒီมาจ๋องไลฟ์မလို့น่ะจ๋าတော့ปริตติตะเนี่ยลွှင့်ပြင်มาดาဆိုจ๋องไลฟ์ไม่รู้ไม่ดาများเออจ๋องไลฟ์ล้วยไล่တယ်ล้วยไล่เฉင်มาไอ้ account บ่เนาะไอ้ account กดอนင်းဆိုอ่ะ account อ่ะจ๋องอูตัวอ่ะ ဝင်ပြီးတော့ตัวไอมาซะပြီးတော့ยันสกาบ่อซาเปิอတော့ကျွန်တော်อ่ะตัวပုံมา66กาจีဆိုาตีละลงเมยเลยเมยပြီးတော့ကျွန်တော်เมยในเฉยมาตัวละเอาบ่แทบពីตัวเปียวสกายังหว่าဖြစ်ละကျွန်တော်อ่ะอาชีพๆไม่ဖြစ်จนကျွန်တော်ตุกกองบล็อกไหลတယ်อ่ะเปียวကျွန်တော်เมยบ่อဖြစ်ตัวบ่เนาะနောက်เตยเจ้าเจ้ายังงงเปลี่ยนเลยโหဖြစ်ขึ้นတော့ไอ้นี่เตยก็ကျွန်တော်อ้ายเยเปลี่ยนเลยบ่ะโหมอลัยเมียนี่ကျွန်တော်ยังงงเปลี่ยนสินน่ะဆိုတော့ตะลันลงก้าบ่ကျွန်တော်เอซินี่เนี่ยโฟซูโต้งในเฉยมาตัวอ่ะอะไรวะเนาะကျွန်တော်หาดิโหสกรีนช็อตได้ย้ายไป အာပုံမှန်၆၆ကြောက်ကာကြီးဆိုရဲမင်းသားဖြစ်တယ်ညာဖြစ်တယ်ဆိုသူအောက်ကလူအမျိုးသူရဲ့ပတ်သက်တဲ့လူရကောဝမ်းမဝမ်းတော့ကျတော့တီးခါတော့တီးခါလိုက်တယ်ဘာမှအဆင်မပြေဘူးဒါပေမဲ့ကျတော့သူအဟာဟောပဲဆုံးချောင်းရောက်ကြပြန်တင့်တယ်မကအကောင့်ကဟိုလိုက်များခြင်းတာလား follower များခြင်းလို့လောက်တာလားဆိုပြန်တင့်လိုက်တယ်မခံချင်စင်းနဲ့ပြန်တင့်လိုက်တယ်ဒါ Facebook မှာဖြစ်နေကြကိစ္စပေါ့ပြီးလဲပြီးရောသူထက်တင်တယ်ထက်တင်တဲ့ပုံစံမလို့ဆိုင်နေတာပဲအဆုံပါလားအဲ့ချိန်မှာဘလိုဖြစ်လာလဲဆိုသူဘက်ကလူတွေအားလုံးက အဲ့တော့ကျွန်တော်ကျွန်တော် comment မောက်ပိတ်လိုက်တယ်ပိတ်လိုက်တယ်ဆိုတော့မလို့ပိတ်လိုက်တာလေဆိုတော့အရှိရှိဖြစ်မှာဆိုလို့ fake account တွေလာဆဲတာကျွန်တော်ကျွန်တော်စိုက်တူဝေဖန်လို့ရအောင်ဆဲလို့ရအောင်ကျွန်တော်အထိကကျွန်တော်အမီနဲ့ကျွန်တော်ထိလို့မရဘူးဟိုကျွန်တော်အမီကကျွန်တော်ဒါကျွန်တော်ဖရဲသခင်ပဲအော်ကျွန်တော်ရဲ့ဒုတိယဖရဲတစုဆိုရေဟုတ်တယ်အဲ့တော့ကျွန်တော်အမီနဲ့အကောင့်တုပ်ပြီးမဆင်းတော့ကျွန်တော်မကြိုက်ဘူးအဲ့ဒီမှာအာအဲ့သူ့အမအဝင်ွယ်ပေါ့နော်ဒါဟိုသူ့မှာဝင်ွယ်သူ့အမျိုးကြီးရာကျွန်တော်ရဲ့ တကယ်ကျွန်တော်ရဲ့ friend တွေအကောင့်တွေဝင်ပြီးမင်းတို့မင်းသားကြောက်လို့လားအွန် comment ဘာလို့မပိတ်ထားရလဲမခွင့်ရဘူးလားပြောတယ်ပြောသူတို့တွေကျွန်တော် fan ကျွန်တော် weleg group ကအဲ့မဝုန်းတတိုင်းဖြစ်ပြီးတော့ပြန်ဖြဲမယ်ဆိုလို့လုပ်တယ်လုပ်တယ်ကျွန်တော်အားလုံးတောင်းမှန်းနေပရိသတ်တဲ့ချင်းမများပါနဲ့ကျွန်တော်ကြောက်လို့မဖြစ်ပါနဲ့ဘယ်အကောင့်တွေ ਆ ပြောရလဲအဲ့အကောင့်တွေကျွန်တော်ပို့ပြီအဲ့အကောင့်တွေတော့ကျွန်တော်ဝင်ရှင်းပြမယ်အမားတို့တလူတလူရှိတယ်ကျွန်တော် screenshot ရိုက်ပြမယ်အမောင်းနားလေးပါဘာဖြစ်တော့လဲဆိုတော့အဲ့ကျွန်တော် ตู่เนี่ยเนี่ยตัใส่เนี่ยမျိုးရေတူရဲ့တူမာတူရဲ့အတော်တူရဲ့အမအားလုံးอ่ะကျွန်တော်เนี่ย friend ဖြစ်သွားရင်းနှီးဖြစ်သွားတယ်။အော်နားလဲဝါဘာလဲနားနားလဲလွေးရတာပါ။မောင်လေးလည်း post ကိုဖြတ်လိုက်ပါမောင်လေးပြပြပြမိနေဆိုအားလုံးချိတ်ခင်ဖြစ်သွားတယ်။ဟာကျွန်တော်ဟုတ်ကဲ့ပါကျွန်တော်เนี่ยအခုဒီလက်ရှိ friend ပဲ။ဦးလေးလည်းကျွန်တော်เนี่ยစကားပြောနေတုံးပဲ။အဲ့တော့โอเคအော်ကျွန်တော်လည်း post ကိုကျုပ်အုံးလီမီလောက်လိုက်တယ်။ပိတ်လိုက်တာပေါ့အုံးလီမီလောက်လိုက်တယ်။အမအမလည်းသူ့ကိုကြောက်လိုက်ပါပြီးွားပြီဆိုမင်းပြောက်ဖြစ်သွားပြန်။အော်ကျွန်တော်သူ့ဘယ်တော့ထားကျွန်တော်မမြင်ဘူး။အဲ့မှာကျွန်တော်တရားဘီတရား အာအဲ့မှာကျွန်တော်တရားပီးတရားကလာထက်ပြောရင်เนี่ยကျွန်တော်ကလည်းတနည်းကုန်ရှူသွင်းဆိုသတိမထားမိလားအဲ့မှာကျွန်တော်အမိ account တော့စာရေးပို့တယ်အဲပို့ဆိုးရတာကဒီကျွန်တော်တို့အာအนุပြညာရှင်တွေကိုတိုက်ခိုက်နေပေါ်ကာ group group ဆိုတာရှိတယ်အဲ့ group မှာသူကချိတ်ဆက်လိုက်ပြီးတော့မမဝင်လိုက်ပြီးတော့ကျွန်တော်ကသူကအပေါ်ကာ group ကြောင့်ကျွန်တော်ဖေတာဒီပေါ်ကာ group ဆိုတာကျွန်တော်မှမဟုတ်ကျွန်တော်တော့ဟွာရင်နဲ့ဥပညာရှင်အားလုံးဆဲဆိုနေ group အရှင်းအရှင်းဆုံးပြောရရင်ဘာယူချက်ရှိမှတော့မသိဘူးဗောနော လိုနေတဲ့ group ဆိုတော့အရှင်းဆုံးပြောရရင်ကျွန်တော်ကအဲ့ group ကိုလုံးဝစိတ်လည်းမဝယ် सार လို့ကျွန်တော်တို့သိလည်းမသိစိတ်အကုန်လုံးကဘာသာမဲ့ကျွန်တော်ပရိသတ်တွေအဲ့လိုပါတချို့လူကြီးကကျွန်တော် live ပေးတဲ့အချိန်မှာမရရင်တီးရစကားလုံးလေးဖြစ်နေသူကိုတိုင်ဆိုင်ခေါ်သူအေးလေးစားသွားထည့်သွားစိတ်ခေါ်တယ်ဟာတယ်မှာပြီးတော့ပြောထားတယ်ရန်ရင်တီးရကျွန်တော်ဆိုတော့ okay အဲ့တော့ဖြစ်နေလေပြီးရောလေဆိုတော့သူ့မှာပြောတဲ့ပြောသူ့မှာတောင်းမနေဒါပေမဲ့အဲ့ဒီအချိန်တွေ post လည်းမဖြတ်ဘူးတော့လုံးဝဟောပြောကျွန်တော်ကိုတိုင် အာကျွန်တော်အမေရောဒီမှခဏအတွက်ကျွန်တော်ပြိသက်တယ်အားလုံးဒါရဲစခန်းမှာအမှုဖွင့်မှာရတယ်မနေ့ကရှူတင်အပြံမှာကျွန်တော်ရဲစခန်းမှာအမှုဖွင့်တယ်ဗောနော်အခုချိန်မှာတောင်းပန်နေဆိုပေမဲ့လည်းအားရှိမှာလည်းရှိခဲ့ဘူးရေလူရအရှင်တစ်ယောက်နှစ်ယောက်အဲ့လိုအမှုဖွင့်တယ်ပြီးတော့စခန်းမှာလာတောင်းပန်လိုက်တယ်ခြေရေးပီးလိုက်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ငဘိုးလို့ထင်လာတာဗျကျွန်တော်ကျွန်တော်ချက်တာဟိုကျွန်တော်တို့ဒါသူကျွန်တော်ပြိသက်မဟုတ်ဘင်မဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားရက်ခွင့်သားသိမြေပဲ เออบาไปเปอตู่นอกมาชื่อไอ้ตะโชวนตู่อเมอเภอตู่อดตู่ตู่มาตู่ตู่มาก็จะจนประเดตออกมาตู่ไอ้อะไรหมู่อยู่ด้วยจะใส่ไม่กล้องว่ะด่าชิ้นซุปว่าตะเก๋ได้ใส่ไม่กล้องだแม้แล้วโหไม่เล่งเห็นไม่ย่าได้อนิทาหมู่โหจนเราเลิกได้อ่ะไอ้ตัวได้เอ่อดีดอนิซเอาอกบัญชีจนต้อมมาเลยจนตะเก๋ใส่ไม่กล้องมาโอ้ยีเลยไม่ยีเลยป่าวอะคือโล่ขึ้นตัวไอ้ตัวเลยด่าบาไปเปอ ဟိုအမဘကလည်းအတတနိုင်ဆိုဖြည့်ရှင်းပေးနိုင်လိမ့်မယ်လို့ထင်ပါတယ်ကြာမနှက်ပြန်ကြရင်ကျွန်တော်ဒီရဲဒီတရားဒီရဲစခန်းကနေရဲသားရဲသားတွေကသူ့မိုးကိုသွားမယ်သူ့အေလိဆာမှာသူ့ကိုကျွန်တော်တို့ဖမ်းမယ်ပေါ့နော်ဖမ်းမယ်ဆိုတဲ့အချိန်မှာအမကန်ရှိတဲ့အတွက်အမကန်တို့ဒီကောင်တို့ပြန်တော့စော်ဒီလိုက်ဒီလိုက်လာမယ်သူ့ကသူ့သုံးတဲ့ဖုန်းတွေပါတွေတော့အကုန်လုံးဖမ်းပါပေါ့ပြီးရတယ်ကျွန်တော်ကတရားရုံးကိုကျွန်တော်ဥတိုက်ရှောက်ပါပုံမှန်900နဲ့ပေါ့နော်ဒါတော့ခြေနဲ့မဆိုင်တဲ့ဟာပေါ့ဟိုဥတိုက်ရှောက်မယ်ဟိုကျွန်တော်ကို အကုံကြက်တီးအကုံကုံကျွန်တော်ကုံကြာစင်းရလုပ်တယ်ပြီးတော့အသေးဖြတ်မှုပေါ့အဲ့အာနဲ့စားပြီးတော့ကျွန်တော်ထပ်ပြီးတော့တို့ထက်တရားဆွဲပါပါဟုတ်